Graphic designer, people, graphic designer, sharing of become But มาตรงนี้เนี่ยเซฟสตอรี่ลงโพอะคาวน์ลงยูทูบชาแนลนี้อยู่จนเราย้อนไปดูมาเอาขึ้นไปปัจจุบันตรงนี้เนี่ยชาแนลของเราที่มาบอกกราฟิกดีไซน์เวิร์ดเอลีนาสเวิร์ดชาแนลขึ้นไปที่ชาแนลมาส่วนใหญ่จะเราพาเรียวด้วยอย่างนี้ส่วนใหญ่ปัจจุบันเราต้องว่าที่ชาแนลมาส่วนใหญ่กราฟิกดีไซน์เนี่ยปัจจุบันเราฟัตตาเรียวอธิการลีลาลุยามาเอาขึ้นไปฟัตตามามาฟลาเลสเวชินอนุ AP and 3D ปุ่มละမျိုးလေးတွေကိုလေးလာလို့ရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့စပွန်ဂရက်ဖစ်စပွန်ဂရက်ဖစ်မှာကြတော့ကျွန်တော်တို့ကအခုပေါ့ဒီလိုမျိုးတွေပေါ့မျိုးလုံးမျိုးခုပေါ့ပေါ့ဘယ်လိုကမှာခုခေတ်စားနေတဲ့ဟာလေးတွေကိုလေးလာလို့ရမှာဖြစ်ပါတယ် ဒီမှာဆိုရင်လည်းဝိုင်းတူးခေဆိုတော့ဝိုင်းတူးခေပေါ့နော်ဝိုင်းတူးခေခေစားတာလေးပြီးရင်နောက်တစ်ခုကဒီဂျစ်တယ်ဖိုတိုဟိုပလင်းဖြစ်လို့လုံးမနေပါနော်အဲ့ဒါမျိုးလေးလေးလာလို့ရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့အင်ဒရာမောင်လာနာဆိုတဲ့ ဆိုရှယ်မီဒီယာဒီဇိုင်းကိုအကျဉ်းချင်းဆွဲခြင်းတဲ့သူတွေလေးလာလို့ရမယ်အဲ့လိုမျိုးလူတွေအတွက်အဓိကထားပြီးတော့လေးလာလို့ရမယ်ချန်နယ်ပဲဖြစ်ပါတယ်ဒီမှာဆိုရင် AI နဲ့ပတ်သက်ပြီးတော့အင်ဖိုဂရက်ဖစ်တွေနောက်တဲ့အင်ဖိုဂရက်ဖစ်တွေဆွဲပုံဆွဲနည်းတွေရအစအားလုံးလေးလာလို့ရမှာဖြစ်ပါတယ်ဒီအောက်ပိုင်းဒီမှာဆိုရင်လည်းအဲလိုမျိုးဘရောက်ချာတွေဆွဲမနေပေါ့နော်ဒီလိုမျိုးစတက်ကနေစပြီးတော့ ပုံဖြစ်တဲ့ဒီဘယ်လိုဆွဲမလဲအဲ့ဒါမျိုးတွေကိုအစားလေးလာလို့ရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ဇီရိုတူဂရက်ဖစ်ဇီရိုတူဂရက်ဖစ်ဖြစ်ပါတယ်ဇီရိုတူဂရက်ဖစ်ချန်နယ်မှာဆိုရင်လည်းဒီလိုမျိုးပါပဲကျွန်တော်တို့ကဒီလိုမျိုးပေါ့အင်ဒီဇိုင်းနဲ့ပတ်သက်ပြီးတော့လည်းလေးလာလို့ရမယ်နောက်တစ်ခုကပက်ကေ့ဂျင်းဒီဇိုင်းတွေဆွဲပုံဆွဲနည်းတွေအစအကုန်လုံးလေးလာလို့ရမှာဖြစ
logo design ne patat pi lo le la lo ya de ha le de o tu a pya pi tha ba de naw de khu a ja lo gfs mandar ba phit ba de gfs mandar a lo chinar lo di ma so yin lightroom ko le le la lo ya me premiere pro ko le ya me ai ne ya me photoshop le ya me di channel a lo tot tot me me song song ne ne ko le la lo ya de channel de khu ba phit ba de naw de khu a ja lo dance sky di dance sky ma so yin chinar lo a ไฟล์ လေးလာလို့ရမယ်ဆိုရင် illustrator လေးလာလို့ရမယ် premiere pro adobe hd adobe indesign adobe photoshop adobe illustrator adobe cd တော်တော်များများဒီထဲမှာလေးလာလို့ရတာပေါ့เนาะဒီဗီဒီယိုတွေကတော့ဒီမှာပေါ့เนาะတစ်ခုချင်းစီအသေးသေးဝင်ပြီးတော့ကြည့်ရှုလို့ရပါတယ်နောက်တစ်ခုကကြတော့ တင်ပေးထားတာပဲဖြစ်ပါတယ်ဒီဘတ်တာနဲ့ပတ်သက်ပြီးတော့ဘတ်တာတွေဘယ်လိုဆွဲမလဲအလက်စထရိတာမှာဘတ်တာတွေဘယ်လိုဆွဲမလဲပြီးရင်ဖလက်အလက်စထရိရှင်တွေဘယ်လိုဆွဲမလဲအဲ့လိုမျိုးလေးတွေရောအဓိကထားပြီးတော့တင်ပေးထားတဲ့ channel ပဲဖြစ်ပါတယ်နောက်တစ်ခုကကြတော့ချီဝေါ်ချီဝေါ်မှာဆိုရင်ကျွန်တော်တို့ကဒီကြီးတဲ့ပိတ်ပုံစံမျိုးလေးလာလို့ရမှာပဲဖြစ်ပါတယ်ဒီကြီးတဲ့ပိတ်တင်းတွေဘယ်လိုဆွဲမလဲဘောနော်အဓိကဒီကြီးတဲ့ artist ဘိုင်းကိုတွားချင်တဲ့လူတွေကတော့ဒီ channel ကိုလေးကိုလေးလာတင်တဲ့ channel တွေရတခုပဲဖြစ်ပါတယ်ဒါဆိုရင်တော့ဒီ video လေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးများအိပ်တင်ပါတယ်နောက်တဲ့ video လေးမှာဆက်ပြီးတော့ထပ်တွေ့ကြပါမယ်